Hello အားလုံးပဲမင်္ဂလာပါ Test CTPS channel နဲ့ပြန်လည်ကြိုဆိုပါရစေကျွန်တော်ဒီခါဆိုလို့ရှိရင်တော့ကျွန်တော်တို့သင်ခန်းစာ9ပေါ့နော်အခုသင်ခန်းစာ9မှာဆိုလို့ရှိရင်ဘာကိုရှင်းပြပေးသွားမလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကွန်ပျူတာထဲကအမှိုက်ရှင်းနည်းပေါ့နော်အမှိုက်ရှင်းနည်းကိုမျိုးမျိုးရှိတဲ့အထဲမှာကျွန်တော်6မျိုးနဲ့ပေါ့နော်6မျိုးနဲ့ကျွန်တော်တို့ရှင်းသွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဆက်လိုက်ကြရအောင်ဆိုတော့အမှိုက်ရှင်းဖို့ဆိုလို့ရှိရင်ကျွန်တော်တို့ window ဒီ keyboard ထဲက window key ကိုဖြီးပြီးတော့ r window key plus r ပေါ့နော် window key ကိုဖြီးထားပြီးတော့ r ကိုတစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ဒီလိုမျိုး box လေးထွက်လာမှာပေါ့နော်ထွက်လာမှာဆိုလို့ရှိရင်တော့ကျွန်တော်တို့ပထမဆုံးအနေနဲ့ကျွန်တော်တို့ reset ပေါ့နော် RECENT reset ဆိုပြီးတော့ enter ခေါက်လိုက်ပါ okay နှိပ်လို့ရရနော်ဒါဆိုရင်ဒီလိုလေးပေါ်ပါလာလိုက်မယ်ဒါဆိုလို့ရှိရင်တော့ control A နဲ့ကျွန်တော်တို့select လုပ်လိုက်ပါပြီးတော့ shift key နှိပ်ပြီးတော့ delete တွဲနှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ခုလိုမျိုးပျောက်သွားမှာဖြစ်ပါတယ်ဒီဘောလေးကိုပြန်ပေးချလိုက်ပါပြီးတော့ window key R ကိုနောက်ထပ်ပြန်နှိပ်ပါဆိုလို့ရှိရင်တော့ကျွန်တော်တို့ tape ပေါ့နော် TEMP tape တစ်ချက်နှိပ်လိုက်ပါပြီးတော့ဒီမှာဒါရမလိုအပ်တဲ့မှိုက်တွေပေါ့နော်ဒါဆို control A all select ပေးလိုက်ပါပြီးတော့ shift delete key ပြန်နှိပ်လိုက်ပါပြီးတော့ yes ဒီလိုမျိုးအကုန်လုံးမဖြတ်ပေးနိုင်ဘူးဆိုလို့ရှိရင်တော့ဒီမှာ do this for all correct item ပေါ့နော်အဲ့ဒါလေးကိုတစ်ချက်အမှန်ချစ်ပေးပြီးတော့ skip သွားလိုက်ပါဒါဆိုလို့ရှိရင်တော့ဒီ box လေးပြန်ပေးချလိုက်ပါပြီးတော့နောက်ထပ် window key R ကိုပြန်သွားပါပြီးတော့အခုရခိုင်နှုန်းနဲ့ပေါ့နော်ပါဆက်နဲ့ဟိုထင်းကိုကျွန်တော်ပြန်ဖြစ်မှာဖြစ်ပါတယ်အဲ့အတွက်ရခိုင်နှုန်း TEMP ပါဆက်ပေါ့နော်ပြီးတော့ဒီမှာ okay နှိပ်လိုက်ပါ okay နှိပ်ချင်နှိပ်ဒီမှာenter နှိပ်ချင်နှိပ်လို့ရတယ်နော်ပြီးတော့ all select control A နဲ့ all select ပေးလိုက်ပါပြီးတော့ shift plus delete key နှိပ်လိုက်ပါပြီးတော့ yes နှိပ်လိုက်ပါဒီလိုမျိုးမရအကုန်လုံးမဖြစ်နိုင်ဘူးဆိုလို့ရှိရင်တော့ do this for ဒီနားလေးဟာပေါ့နော် do this for all correct items ဆိုတဲ့ဟာလေးကိုအမှန်ချစ်ပေးပြီးတော့ skip တစ်ချက်သွား okay ပြီးတော့ဒါလေးကိုပြန်ပြီးတော့ပေးချပေးလိုက်ပါပြီးတော့ကျွန်တော်တို့နောက်ထပ် window key R ကိုပြန်နှိပ်ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့PREFETHR တစ်ချက်နှိပ်ပြီးတော့ control A ပြီးတော့ shift delete နဲ့ဖြတ် yes ပြီးတော့ဒီဘောက်ကလေးကိုပြန်ပြီးတော့ပေးချလိုက်ပါပြီးတော့နောက်ထပ် control window key R ကိုပြန်နှိပ်ပြီးတော့ဒီ MSCONFIG အဲ့ဒါလေးကိုတစ်ချက်နှိပ် enter ပြန်ခေါက် okay အဲ့ဒါမရှိဘူးပေါ့နော်ဘာချင်သေးလဲဆိုရှင်တော့ငါမြပြီးတော့ရခြင်းနော်ဟုတ်ကဲ့အဲ့လိုပြပြီးတော့ဆိုလို့ရှိရင်တော့ကျွန်တော်တို့ကွန်ပျူတာတော်တော်လေးပေါ်သွားမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဒီနားလေးကဒီrecycle bin ပေါ့နော် recycle bin ထဲဟာကိုအဲ့ဒါကိုတစ်ချက်ဖွင့်ပြီးတော့ဒီထဲမှာကိုလိုချင်တဲ့ဟာရှိသေးလားဆိုတော့တေချာလေးရှာပြီးတော့ကိုအသုံးလုံးမဲ့ဟာတွေဆိုလို့ရှိရင်တော့ဒီမှာright click ထောက်ပြီးတော့ဒီမှာကကြီးပုံစံလေးနဲ့ဟာပေါ့နော် control X ပေါ့ cut ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပြီးတော့ကိုကြားရဲ့နေရာမှာပြပြီးတော့ page လုပ်လိုက်ပါဟိုသုံးချင်တဲ့ဟာတွေရှိခဲ့တည်ရှိတော့ပေါ့နော်မရှိတော့ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကောင်တွေကိုအကုန်လုံး select ပေးဖို့အတွက် control A ကိုနှိပ်လိုက်ပါပြီးတော့ shift နဲ့ delete key ကိုတွဲနှိပ်လိုက်ပါဒါဆိုရှင် yes ဒါဆိုလို့ရှိရင်တော့အကုန်လုံးပြတ်သွားပါပြီကျွန်တော်တို့ဒီဒီမှာလည်းဘာမှမရှိတော့ဘူးပေါ့နော်ဒါဆိုလို့ရှိရင်တော့အခုကွန်ပျူတာထဲမှာရှိတဲ့မလို့လားအဲ့တဲ့ကျွန်တော်တို့အမှိုက်တွေအကုန်လုံးကရှင်းပြီးသွားပြီပဲဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ဒါကဒီဟာဗီဒီယိုလေးကိုကြည့်ပြီးတော့အဲ့ဒီစာလေးတွေကိုကျွန်တော်ရိုက်တဲ့အတိုင်းပေါ့နော် window key R ကိုနှိပ်ပြီးတော့တောက်လျှောက်ဒီမှာဒီဟာရေးသလိုပေါ့နော်တောက်လျှောက်နှိပ်ပြီးတော့
2 3 4 5နော်ငါမျိုးစလုံးကိုရှင်းပေးလိုက်မယ်ဆိုလို့ရှိရင်เนาะကျွန်တော်တို့ဒီကျွန်တော်သုံးနေတဲ့ကွန်ပျူတာတော်တော်လေးပိုပြီးတော့ဟိုမြန်တော့မှာဖြစ်ပါတယ်အမှိုက်တွေကိုကိုမလိုအပ်တဲ့အမှိုက်တွေကိုကိုလုံးရှင်းသွားတာပေါ့နော်ဟုတ်ကဲ့နားလည်မယ်ထင်ပါတယ်ကျွန်တော်ဒီသင်ခန်းစာ9ပြီးတော့နောက်ထပ်သင်ခန်းစာ6မှာဆိုလို့ရှိရင်เนาะကျွန်တော်တို့တစ်ဆင့်နည်းနည်းတက်မယ်ပေါ့နော်ကျွန်တော်တို့ဒီဟိုကွန်ပျူတာစာရိုက်ဖက်ကိုကျွန်တော်ကူးတော့မှာဖြစ်တဲ့အတွက်ကျွန်တော်တို့keyboard ကိုင်နည်းလေးတွေကိုကျွန်တော်ဒီလေးသင်ခန်းစာ6မှာဆိုလို့ရှိရင်เนาะဒီ keyboard ကိုင်နည်းလေးတွေနဲ့လက်ကွက်ထားပုံထားနည်းလေးတွေကိုကျွန်တော်သင်ခန်းစာ6မှာပြောပြသွားတော့မှာဖြစ်ပါတယ်အဲအတွက်ကျွန်တော်ရဲ့နောက်ထပ်ဗီဒီယိုလေးကိုလည်းဆောင်းမကိုကြည့်ရှုပေးဖို့အတွက်တောင်းဆိုချင်ပါတယ်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ